choice of make clear so buy your brand ni patat de hai jai de 8 day lo accessories ze lo jilawet yanana lo mila long wa ma ja ka ba jai de ho de lo so mila ev ka le tuk wae tazi wae lite ye buy pyo da ko ye nu pinya je le ne wae le so ro jin nae ya le le no prathama song ka le so de de ne ko ka le thai ji jo เนี่ยเปลี่ยนกายไม่จ่ายอ๋อแล้วยังคลีสันในกายสมจ่ายลูจีสันในกาสมัจจาไม่กาเมียวสุใจเด็ดเวลาตั้งอย่างในสุดตรงเนี้ยตีบีกาตีมใจจ่าวกาใจดอเลยไปเบลน้าไปในกาเลยสูบตัวสิกุสิสิชิบายဟုတ်ဒီနေ့ရောပေါ့နော်မန်လေး MCC ကမှမပြုတ်လို့တယ်ဒါ7 group ကအတဝန်ယူပြီးတော့အကျင်းပါရယ်မြန်မာနိုင်ငံရဲ့ပထမဆုံးစိုက်ပျိုးရေးဆောင်အရောင်းပြပွဲကြီးပေါ့နော်အဲရောက်ရှိနေရပါဟုတ်အကြောင်းလေးရောဒါဟုတ်ဟုတ်ကဲ့ဟုတ်ဒါကတော့ပေါ့နော်ဒီမြန်မာနိုင်ငံမှာကြတော့ဒါစိုက်ပျိုးရေးနဲ့ပတ်သက်လို့ရှိရင်တော်တော်များများလောက်ကင်ကြရလေနော်အဲအဲ့ဒါကြောင့်မလို့မြန်မာနိုင်ငံဒါပထမဆုံးလည်းဖြစ်တယ်သူစိုက်ပျိုးရေးအရောင်းပြပွဲကြီးပေါ့နော်အဲ့ဒါမြေအေက200လောက်ပေါ့နော်မြေအေက200ကိုဒါစတင်ပြီးတော့ရောင်းချမှာပေါ့နော်အရေးကြစနစ်နဲ့လည်းဝယ်လို့ရရဲဆိုတော့စိုက်ပျိုးရေးဝါသနာပါရဲ့သူတွေအနေနဲ့ဒါတနိုင်တပိုင်းစီးပွားရေးလေးဖြစ်ချင်တယ်အဲတမုံငွေချက်ကိုတတ်နိုင်သလောက်နဲ့ပဲအဲလှုပ်ချင်တယ်ဆိုလို့ရှိရင်အာဒီစိုက်ပျိုးရေးရောင်းပြပွဲကြီးကတင်တော်ဆုံးဖြစ်မှာပါဟုတ်စိုက်ပျိုးရေးကတော့ဟိုမေလာမလိုင်းမြောင်ဝါသနာပါတယ်လှုပ်ချင်တယ်ဆိုတော့လေအခုကကြတော့ဒါကိုယ့်ရဲ့တနိုင်တပိုင်းရင်းနှီးမြှုပ်နှံမှုအနေနဲ့မြေလဲပိုင်ဆိုင်ခြင်းနဲ့ဆိုလို့ရှိရင်ဒါ7 group ကပြုလုပ်တဲ့ပွဲကြီးပေါ့နော်အားလုံးမေလာလာပြီးတော့ join စေခြင်းနဲ့ပေါ့နော်ဟိုဒါမြေ A က9 A ကစပြီးဝယ်လို့ရတယ်အရေးကြစနစ်နဲ့လည်းဝယ်လို့ရတယ်ဆိုတော့ကိုယ်တကယ်ချင်းနေစုပြီးလဲဝယ်လို့ရတယ်ဘာဖြစ်လို့မြေပိုင်သွားမယ်စီးပွားရေးလုပ်မယ်ဘာစီးပွားရေးအနေနဲ့လုပ်မယ်ဆိုလို့ရှိရင်ဒါ7 group ကပြုလုပ်တဲ့ပထမဆုံးမြေရောင်းပြဝယ်ရအားလုံးအတွက်အကောင်းဆုံးဖြစ်မှာပါလို့ဟုတ်ဝယ်ပြစ်မလားဆိုဟုတ်ဝယ်ပြစ်ဖို့တော့များပါတယ်ဟုတ်နေတဲ့သဘောကျတယ်လေနော်သဘောကျတော့ဟုတ်ဝယ်ပြစ်ဖို့တော့များပါတယ်ဟုတ်မင်းကအရင်ကဆိုရင်တော့တိတ်ပြီးတော့အဲ့လိုပတ်စံရလို့ရှိရင်နည်းနည်းအဲ့လိုအင်ကြီးတွေဝယ်တယ်ဖက်နှက်တွေဝယ်အဲ့လိုဝယ်ရများတယ်ပေါ့ဒါပေမဲ့အခုနောက်ပိုင်းကျတော့ပတ်စံလေးစွတ်စွတ်ထားပြီးတော့ဝယ်ဟိုတလောကဆိုမင်းက EV ကားလေးတစ်ခုဝယ်တစည်းဝယ်လိုက်သေးရဲ့ဘာပြောဒါကိုယ့်ရဲ့ဉာဏ်ပညာကြီးလေးနဲ့ဝယ်တယ်ဆိုတော့ဟိုဘာပြောဟိုကျင်းနေရတယ်လေနော်ငါဒီအနေထားလေးမှာဒါလေးတစ်ခုပိုင်သွားပြီနောက်ပိုင်းအများကြီးဘာကြီးရေးဆက်ပြီးပိုင်အောင်စူးစမ်းမယ်ဆိုပြီးတော့ကိုတော့မူတည်ရတာပေါ့ဟုတ်ဆက်ချင်တယ်ဘယ်လောက်ရှိလဲဆိုပြောတာပေါ့နော်ဘာပဲပြောဝယ်ပြတဲ့ကားလေးပေါ့ဟုတ်ဟုတ်ပထမဆုံးကားလေးဆိုတိတိကိုကားလေးထိုင်ကြည့်ကြောဟုတ်ကိုရဲ့ဥပညာကြီးလေးနဲ့ဝယ်တာဆိုတော့လည်းဝမ်းသာပါတယ်နောက်ပိုင်းကျရင်လည်းအထက်အများကြီးလည်းဝယ်ချင်ပါတယ်အလုပ်တွေလည်းအများကြီးရချင်ပါတယ်ဟုတ်မေလာကားဝါဒနာပါတယ်ကားဆူရကြိုက်တယ်အိမ်မှာဆိုအဖေလည်းကားဆူရကြိုက်တယ်မေလာလည်းကားဆူရကြိုက်တယ်ကားပဲကြိုက်တယ်ကွာအိမ်လည်းမကြိုက်ဘူးစိုက်ကယ်ပါလည်းမကြိုက်ဘူးအဲ့လိုမျိုးတချို့ဆိုမိန်းကလေးဆိုဘာပြော brand နဲ့ပတ်သက်တဲ့ဟာကြီးကြိုက်တယ်8 day တို့ accessory တွေတို့ဂျီလဝေရနာတို့မေလာလုံးဝမကြိုက်ဘူးကားပဲကြိုက်တယ်အဲ့တော့အကားနဲ့ okay သွားတယ်အခုတောက်လျှောက်သွားနေရ EV ကြတော့ဟိုစီထည့်ကြမလို့ဘူးလေအဲ့တော့ပစက်တိတ်မကုန်အားပဲသွင်းအောင်မယ်ဆိုတော့ဟုတ်ဟုတ်ဟုတ်မိလာတချင်းဆိုတိုင်းအာတယုတ်လေးဆောင်တိုင်းဟိုဘရားနေပဲပစံဝင်အများနဲ့စုထားရဲကားနောက်တစည်းထက်ဝဲခြင်းလို့ကားမောင်းတာမိလာ15 16လောက်ကပေါ့ဟုတ်ဆမောင်းခြင်းတော့မအဲ့လိုပေါ့နော်ခလေးဆိုတော့ဟိုဟိုထိုးတီထိုးပေါ့ဒါပေမဲ့တစ်ခါမှတော့မတိုက်ခဲ့ဘူးပါဆမောင်းကလေးအခုချိန်ထိလုံးဝမတိုက်ခဲ့ဘူးဟုတ်ကဲ့ဟုတ်စိတ်ပူလားဆိုတော့အရင်ကတော့ကားမောင်းရင်တော့ဘာပြောကိုခလေးဆိုတော့ပူတာပေါ့နော်စိတ်ပူတာလေးရှိရဲဒါပေမဲ့အဲ့လိုမျိုးတော့မဖြစ်ပါဘူးဟုတ်ဟုတ်သဘောကျတယ်ဟုတ်ဟုတ်ညပြန်ကားမကြိုက်ဘူးအဲ့လိုအရင်ခလေးဆန်တဲ့ကားရဲ့ဆိုမကြိုက်ဘူးလူကြီးဆန်တဲ့ကားစမတ်ကြမဲ့ကားမျိုးရဲ့ဆိုကြိုက်တယ်ဟုတ်ဟုတ်မင်းက Facebook မှာဆိုအမေအကားအယောင်းဝယ်လုပ်တဲ့သူတွေနဲ့ပဲ friend နေတယ်ဆိုတော့တနေ့ကားတွေပဲတက်နေရောအိုဒီကားလေးတွေ့လို့ချင်လိုက်တာဒီကားလေးဆိုကြိုက်လိုက်တာဆိုအဲ့လိုမျိုးဆိုတော့လေမေလာတက်ရတယ်ဆိုတော်တော်များတိတ်ပြီးကားတိတ်မကြိုက်ကြဘူးကားကြိုက်တော့လေဘာပြောနောက်ပိုင်းလည်းကားလေးစုဖို့အတွက်စီစီရှိပါရဲ့မေလာလည်းတလောကတော့ရုပ်ရှင်ဇာတ်ကားလေးရိုက်ဖြစ်ပါရဲ့ဟုတ်ဟိုဟာတာကားလေးပေါ့နော်အဓိကရုံမတင်သေးတဲ့အတွက်ကြောင့်တိတ်ပြီးပြောလို့ဟိုမရသေးရပေါ့နော်ဟိုထွက်လာလို့ရှင်အားလုံးသဘောကျကြမှာပါဟုတ်ကဲ့ဒီဒီနေ့အတွင်းမှာတော့ဂျုံတင်မယ်လို့တော့ထင်ပါတယ်ဟုတ်ကဲ့ဟုတ်ဘယ်လိုပြောမလဲပြိတ္တတွေကတော့တချင်းဆိုတာကတော့ပိုကြိုက်ကြတာပေါ့နော်အဲ့လိုတွေးလို့ရှင်ဟဲ့ဒါငါဟိုကိုခလေးလေးတည်းတည်တယ်ကောင်းပါလေဆိုတော့အဲ့လိုတည်ရလို့လည်းရှိရဲနောက်ပြီးမေလာအဲ့လိုပျော်ပျော်ခင်လဲပတ်ထွက်တယ်ဆိုတော့အဲ့အခွေလေးထုတ်ပြီးမှတည်ကြရလို့လည်းရှိရဲတော့ကြောင့်မလို့ငငယ်ရဲ့အားပေးရလို့လည်းရှိလို့အသက်ကြီးမှတည်ကြရလို့လည်းရှိရဲပေါ့နော်အဲ့လိုပေါ့ဟုတ် instrument ကတော့တည်ရဝါသနာပါပေါ့နော်ငငယ်ရလည်းတီးနေကြဆိုတော့ဟိုဆက်ပြီးတော့လည်းတီးဖို့လည်းရှိပါရဲ့
။အဲ့ဒါဟိုတလောတော့အောင်ကာဗာလေးတစ်ပုတ်တင်ထားသေးရဲ့အိန္ဒိယသချင်းလေးပေါ့နော်။ဟောအဲ့ဒါလေးတစ်ခုတော့တင်ထားသေးရဲ့တော်တော်ကြိုက်ကြရဲဆိုတော့အစုံနဲ့ပတ်သက်တဲ့ပရိသတ်တွေကပို့ပြီးအားပေးကြရဲဟုတ်ဟုတ်။ငယ်တဲ့ကလည်းကိုက instruments တီးပြီးတော့ဟိုသချင်းဆိုရင်ပရိသတ်တွေကပို့ပြီးအားပေးကြတော့လေကိုချစ်တဲ့လူတွေကလည်းသချင်းဆိုတာကြိုက်ကြရဲဆိုတော့ဆိုတာတော့ပို့ပြီးဦးစားပေးမှာပါဟုတ်။